ใช่ค่ะอย่างนั้นเรามาเก้าเนี่ยถ้าเรียกเรื่องการแบบพี่อย่างก็เปลี่ยนไปแล้วเนี่ยเอามาเนาะถ้าเรียกอย่างนี้เปลี่ยนเก้าจริงเลยฉันสั่งอย่างเราพี่อ่ะบอกเนาะดีใจไหมพี่อ่ะจริงเลยพี่อ่ะเนี่ยอ่ะเราพี่มีดาวเชียวพี่อ่ะพี่อ่ะมาจ้ามาจ้าน้องไปมาเอาปู่เอี้ยนมีอ่ะพี่ว่าแต่พี่ดาวเนาะพี่อ่ะเสียงว่าเสียงละคู่อ่ะจะไปจอดน้องไปนี่ว่าชีวิตแต่ไม่คู่ใช่นี่ก็เปลี่ยนไปในเก้ามีเราไม่เข้าใจเด
ောက်ပါအဲရကိုကိုတက်အရင်အေးချမ်းမိตายရဲ့နေရာရောက်အဲ့ညမှာပဲနေခြင်းစိတ်ဖြစ်သွားတယ်အဲ့ထားတဲ့အရာအလုံးလက်လျှော့ရောင်းလဲဆိုပြထားတဲ့စီစဉ်ထားမြက်ပလန်ချထားမြက်အကုန်လုံးထားတဲ့လက်လျှော့လိုက်တယ်ကော့စိတ်လျှော့လိုက်တာပေါ့နော်လက်လွတ်လိုက်အဲ့မိသားစုပါထားတဲ့လက်လျှော့ရဲဆိုပြီးတော့အကုန်လျှော့ချလိုက်တယ်အဲ့လိုမျိုးဟိုအသက်ရှူရပါခဏခဏရက်သွားမျိုးအဲ့မျိုးဖြစ်တယ်ပေါ့နော်အဲ့ဆိုတော့တော်တော်အချိန်နေဆိုးဆိုးရရတော့ဖြစ်တယ်အရန်ခံရထားတဲ့တနည်းအလုံးအိတ်လို့မရဘူးပဲထားအိတ်လို့မရတဲ့ဟာမနဲ့မိုးလင်းခန့်ဒီမှာအိတ်ပျော်ပဲပေါ့နော်၅နာရီလောက်မှအိတ်ပျော်ခန့်ဒီအချိန်မှာဒါကဝုံးနဲ့လာဖွင့်တာမျိုးပေါ့နော်ဖွင့်ပြီးတော့တရားကလာရဲ့အဖျားတိုင်းပဲပြီးရင်7မိနစ်လောက်နေနောက်တရားကဝုံးဆိုဖွင့်ပြီးတော့အဲသွေးပေါင်ချိန်မယ်ဆိုဝင်လာဗျာပြီးရင်နောက်တစ်7မိနစ်လောက်နေနောက်တရားလာပြီးတော့ဝုံးဆိုတကားဖွင့်သွားတကယ်ဆိုအထက်မှာလူနာရှိရဲ့ဆိုရှင်ဖြည်းဖြည်းလေးဖွင့်စေချင်တာပေါ့နော်ဒါမျိုးကအဲ့လိုမျိုးလောက်ရမှာပေါ့အဲ့မျိုးမဟုတ်ပြန်တော့ကြောက်ဝင်လာဆေးထည့်မယ်ဆိုပြီးဖြစ်ပြန်တော့ပြီးတော့ဆေးတွေလွဲရလဲရှိရပေါ့နော်ဆေးတွေလွဲရဆိုတာဒါနဲ့စီမံတော့မလွဲခဲ့ပါဘူးသူတို့ရဲ့ဟိုပါပေါ့ဥမာထားတဲ့အခန်းထဲကိုတရက်ဝင်လာမတ်တယောက်ကဝင်လာပြီးတော့ဆေးထိုးဖို့ပေါ့နော်ထားတဲ့တရက်ကိုနှစ်ကြိမ်ဆေးထိုးဆိုပြီးဝင်လာတဲ့အချိန်မှာပြီးတော့မှသူကအော်ရဲထားတဲ့ကိုမြင်ပြီးတော့ဒီခန်းအားရဲဆေးထိုးပြီးသွားရင်တော့ကျွန်မအခန်းမကြီးဝင်လာရဲဆိုတော့အဲ့လိုပြောရထားတဲ့လန့်သွားပေါ့နော်လန့်သွားအမအောင်မင်းအမလို့မမလို့တမျိုးလူနာတော့ဒီဆေးတမျိုးရဲထိုးရလားပေါ့နော်ဒါမှမဟုတ်ဖြားရဲလူနာတော့ဆေးရတက်တက်အဲ့လိုမျိုးထိုးရလားပေါ့မှားမိများထိုးမိဘယ်လိုလုပ်မလဲပေါ့နော်အဲ့လိုမျိုးလန့်သွားအဲ့လိုမျိုးပေါ့လူနာဘက်ကဟိုနေမကောင်းဖြစ်တဲ့အချိန်မှာစိုးရိမ်စရာများရလေအလွဲတစ်ခုမှမဖြစ်စေချင်ဘူးပေါ့ဘာလို့လဲဆိုခံရရင်လူနာခံရအောင်အဲ့လိုမျိုးဆိုနောက်တစ်ချို့ကတော့ဟိုပါပေါ့ဥမာဟို MO လေးတယောက်ပေါ့နော်သူဟိုအခုမှ house ဆင်းတဲ့ဆရာဝန်မလေးဖြစ်မှာပေါ့သူကထားတဲ့ကိုကြည့်ပြီးတော့ပြောဒီလိုမျိုးယောဂသူမဖြစ်ဘူးပေါ့နော်အဲကူးမှကြောက်တယ်ဆိုပြီးပြောတာထားတဲ့ကိုယ်တိုင်ဆိုလဲကိုချင်းစာပါထားတဲ့တို့လဲရိုက်တာလုပ်နေတဲ့သူဟိုအောက်ခြေတီဆင်းနေတဲ့သူဆိုလို့ရှိရင်ဥမာယောဂကူးဆက်ယောဂဖြစ်နေတဲ့လူမြင်ကိုယ်ကိုယ်တိုင်လဲကြောက်တာပဲကူးမှကြောက်တယ်ပေါ့နော်မကူးချင်းဒါပေမဲ့အဲ့လူကိုထောက်မပြောဘူးပြောတဲ့အခါကျရင်အဲ့လူရဲ့ခံစားချက်ကဟိုငကိုရဲ့စိတ်ထဲကျနေပြီးသားလူကလေကိုကြီးစိတ်ထဲကြပြီးတော့တေဝနိုင်တယ်အဲ့လိုဆိုတော့ကိုကြီးစာစိတ်ရှိရမပြောဘူးပေါ့နော်ဆရာဝန်တွေဆိုတာမျိုးပို့ပြီးတော့ထိမ့်သိမ့်တင်တယ်ပေါ့နော်အဲ့ဒါဆိုတော့သူအဲ့လိုပြောတဲ့အချိန်မှာအဲ့လိုပြောရင်ပေါ့ထားတဲ့ကောအဲ့လိုပေါ့နော်ဟိုလက်တကန်းအကွာကနေနှစ်ချက်နဲ့အဲ့လိုလှမ်းပြီးတော့ဆန်းတယ်နီနီကက်ကက်ပေါ့ထားတဲ့ကတင်ပေးသားကမလာဘူးသူလက်တကန်းအကွာကနေနှစ်ချက်နဲ့ထားတဲ့ကိုလှမ်းဆန်းအဲ့တော့အဲ့အမအမြင်တဲ့အချိန်မှာထားတဲ့တော်တော်စိတ်မကောင်းဖြစ်သွားပေါ့နော်အော်လို့ဟိုကိုငယ်ဆိုလို့ရှင်တော့မကိုဘေးနားမှာနေရတူရအမကြီးညီမကြီးအရင်ဆုံးကူးပြီးသွားရလေအဲ့ရှင်မအဲ့လိုမြင်တဲ့အချိန်မှာကိုကလူနာငကိုရဲ့ခံစားနေရတဲ့အထက်စိတ်မကောင်းနေဖြစ်ပြီးအရင်ဝိုင်းနေရပါတော့စိတ်မကောင်းဖြစ်သွားသူလည်းလူတယောက်ပဲဆိုကူးမှကြောက်မှဟိုနားလဲဒါပေမဲ့ဒီလိုအရှိမမဖော်ပြတဲ့ဘူးပေါ့နော်အဲ့လိုမျိုးတော့အဲ့လိုအဆင်မပြေမှုကြီးများပါတော့ကိုဘေးနားမှာရှိရဲ့ဟိုကိုမိသားစုကကူးမှလည်းမကြောက်လေရေဘက်တွေပါတခြားတိုက်ပြီးအဲ့လိုမျိုးရေဆိုအဓိကထားတဲ့အဲ့လိုတာဝင်ယူမှုတာဝန်ခံမှုပိုင်းနဲ့ကိုချင်းစာစိတ်လေးရှိစေချင်တာပေါ့နော်အဲ့တော့ထားတဲ့စေးရုံတက်တဲ့တစ်ဖက်မှာအဲ့လိုမျိုးရေအများကြီးမြင်ရတဲ့အဆင်ပြေရရောအဆင်မပြေရရောပေါ့နော် service by အဆင်မပြေရလည်းအများကြီးမြင်ရတော့လူနာဆိုတာနေမကောင်းဖြစ်နေတဲ့အချိန်မှာတော်တော်စိတ်မကောင်းဖြစ်တာပေါ့နော်အဲ့တော့စိတ်သက်ပိုင်းဆိုင်ရာအစဆရာဝန်ကအပြုံးချူချူလေးနဲ့အပေးအရင်အပေးရင်လူနာရဟိုသူ့ရဲ့ခံစားရတဲ့ယောဂတဝက်တက်တာလေအဲ့လိုမျိုးဆိုအဲ့လိုမျိုးလေးဖြစ်စေချင်တာပေါ့